Tibetan Buddhists, Christians as part of the underground church. အောက်လူတော်နိုင်ငံသားရေးကော်မတီဌာနဘွဲ့မှာမြန်မာ၊မြောက်ကိုရီးယား၊တိဘက်နိုင်ငံတို့နဲ့ပတ်သက်ပြီးအမေရိကန်ကွန်ဂရက်လွှတ်တော်ကအတည်ပြုပြဋ္ဌာန်းထားတဲ့သက်ဆိုင်ရာဥပဒေအသီးသီးကိုအကောင့်ထည့်ဖို့လှုပ်ဆောင်နေမှုအခြေအနေတွေကိုကော်မတီဝင်လွှတ်တော်ကိုယ်စားလှယ်တွေကမေးမြန်းဆန်းစစ်ကြတာဖြစ်ပါတယ်။မြန်မာအရေးနဲ့ဆိုင်တဲ့ဥပဒေကတော့2008ခုနှစ်မှာအတည်ပြုပြဋ္ဌာန်းခဲ့တဲ့ Block Burmese Jade အခေါ်မြန်မာနိုင်ငံပေါ်တန်ခတ်အရေးယူမှုဥပဒေဖြစ်ပါတယ်။ကျောင်းနာပွဲမှာမြန်မာအရေးကိုအဓိကပြောကြားဖြေဆိုခဲ့သူကတော့လွန်ခဲ့တဲ့သတင်းနှစ်ပတ်ကမှမြန်မာနိုင်ငံကိုဒုတိယအကြိမ်သွားခဲ့တဲ့အရှေ့အာရှနဲ့ပစိဖိတ်ရေးရာအမေရိကန်ဒုတိယလက်ထောက်နိုင်ငံသားရေးဝန်ကြီးဂျိုးဆက်ဗျွန်းမှာအမေရိကန်အောက်လွှတ်တော်နိုင်ငံသားရေးကော်မတီဥက္ကဋ္ဌပါဝင်ကော်မတီဝင်လွှတ်တော်အမတ်တွေကလက်ရှိသမ္မတဥဘာမအစိုးရရဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒဖြစ်တဲ့ထိတွေ့ဆက်ဆံတာရောဒဏ်ခတ်အရေးယူတာရောလမ်းနဲ့တွယ်လုံးပါတဲ့မူဝါဒပေါ်မေးခွန်းထုတ်ခဲ့ကြတာပါထိတွေ့ဆက်ဆံရေးမူဝါဒရဲ့အောင်မြင်မှုအလုံးဖြစ်မှုနိုင်မှုအတိုင်းအတာကိုမေးခွန်းတွေထုတ်ဆိုရင်းစိတ်တွေဖော်ပြခဲ့ကြပြီးအောင်မြင်မှုကြောင့်အစိုးရကဘာတွေလုပ်နိုင်မလဲဆိုတာကိုမေးခဲ့ကြပါတယ် Burma a position created by the act မြန်မာနိုင်ငံနဲ့ထိတွေ့ဆက်ဆံရေးမူချမှတ်ပြီးခဲ့တဲ့နောက်ပိုင်းမှာထူးခြားတဲ့တိုးတက်မှုရှိတာမတွေ့ရပါဘူးနှစ်နှစ်ကျော်လာပြီဖြစ်တဲ့ဒီလက်တွေ့ကြတဲ့ဆက်ဆံမှုကနေတကယ်အစ်မှန်ဘာရခဲ့ပါသလဲသိပါရစေဒီချင်းနေအောင်မှာမြန်မာနိုင်ငံဆိုင်ရာအထူးတန်မှန်ခံထားမယ်ဆိုရင်အဲ့ဒီတန်တမန်အနေနဲ့ဘာလို့ဆောင်နိုင်မှာလဲဆိုတဲ့အပေါ်မှာလည်းမေးခွန်းထုတ်ခဲ့ကြပါတယ်။ထိတွေ့ဆက်ဆံရေးမူဝါဒအောင်မြင်ဖို့ရာစိန်ခေါ်မှုအများပြားရှိနေပြီးနီလနဲ့တဲ့မူဝါဒရဲ့ထိတွေ့ဆက်ဆံရေးဘိုင်းကနေခုချိန်ထိရလဒ်တစုံတရာမရသေးဘူးဆိုတာကိုမစ္စတာယွန်းကဝန်ခံပေမဲ့အချိန်တွေတစ်ခုလုံးပေါ်ခြုံငုံသုံးသပ်ချက်အရနီလနဲ့တဲ့စလုံးကိုဆက်ပြီးကျင့်သုံးသွားရပါမယ်လို့မစ္စတာယွန်းကတုံ့ပြန်ပါတယ်။အမေရိကန်တိုင်းနိုင်ငံတည်းနဲ့မြန်မာနိုင်ငံမှာတိုးတက်မှုတွေရလာအောင်လုပ်နိုင်မှာမဟုတ်ဘဲနိုင်ငံတကာတိုက်ဝန်းနဲ့အပြုသဘောဆောင်ဆက်ဆံရေးကလာရှိကြရှိနေခဲ့တဲ့စိုးရင်ချက်တွေကိုဖြေရှင်းပေးရေးမြန်မာအစိုးရကိုတိုက်တွန်းဖို့ရာဥရောပမဟာမိတ်တွေရှီတောင်အာရှနဲ့ဒေသရင်းမိတ်ဖက်နိုင်ငံတွေနဲ့ပူးတွဲလှုပ်ဆောင်နေပါတယ်လို့မစ္စတာယွန်းကပြောပါတယ် We have to have the international community with us to bring about any significant change in Burma ဒါကိုကျွန်တော်တို့တိုင်းနိုင်ငံနဲ့မလုပ်နိုင်ပါဘူးမြန်မာနိုင်ငံမှာသိသာထင်ရှားတဲ့ပြောင်းလဲမှုတွေဖြစ်လာဖို့ရာနိုင်ငံတကာအသိုင်းအဝိုင်းနဲ့အတူလှုပ်ဆောင်ရမှာဖြစ်ပါတယ်ဆိုလိုတာကတော့အထူးသဖြင့်အာရှတိုက်နိုင်ငံတွေအရှေ့တောင်အာရှနိုင်ငံတွေဥရောပနိုင်ငံတွေဟာကျွန်တော်တို့နဲ့အတူလှုပ်ဆောင်ရပါလိမ့်မယ်ကျွန်တော်တို့ကြီးပဲမလုပ်နိုင်ပါဘူးအဲ့ဒါဟာအထူးသံတမန်ရဲ့အဓိကလှုပ်ဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ထိတွေ့ဆက်ဆံတာကိုမကန့်ကွက်ပေမဲ့အတိုင်းအတာအကန့်အသတ်ရှိဖို့လိုတယ်လို့ကျောင်းနာပွဲမှာကိုရိုင်းတက်တည်ထွက်ဆိုခဲ့သူတွေကတူဦးဖြစ်တဲ့အမေရိကန်အခြေစိုက်မြန်မာအရေးလှုပ်ရှားမှုအဖွဲ့ USCB မှုဆောင်ညွှန်ကြားရေးမှူးကောင်တင်က VOA ကိုပြောပါတယ်ဒါကျွန်တော်တို့သူတို့စကားရပြောပါတယ် engagement လုပ်တဲ့နေရာမှာဟိုတိကျတဲ့အချိန်စရာရှိဖို့လိုတယ်။ဒါအဲ့တိကျတဲ့အချိန်စရာအတွင်းမှာပဲဟိုလိုချင်တဲ့တောင်းဆိုမှုပေါ့အဓိကကြတဲ့တောင်းဆိုမှု benchmark ခေါ်တော့အဲ့ဒါတွေလည်းရှိဖို့လိုတယ်။ဆိုတော့ဒီအချိန်ကာလအကန့်အသတ်တစ်ခုထဲမှာဒီလိုအပ်တဲ့ benchmark တွေတောင်းဆိုချက်တွေပြည့်မလာဘူးဆိုလို့ရှိရင်ဘယ်လိုတုံ့ပြန်မလဲဆိုတဲ့အစဉ်နဲ့ဖြစ်ဖို့လည်းလိုတယ်။တုံ့ပြန်မှုဆိုတာအကောင်းအဆိုးပါ။တကယ်လို့အစီအစိုးရဘက်ကအကောင်းတာလို့တယ်ဆိုလို့ရှိရင်အဲ့ဒါကိုကောင်းတဲ့အလျောက်တုံ့ပြန်ဖို့အဲ့လိုမကောင်းတာလုပ်မယ်ဆိုတော့မကောင်းတဲ့အလျောက်တုံ့ပြန်မှုအဲ့ဒီအတွက်လည်းအစဉ်လေးဖြစ်ဖို့လည်းလိုတယ်ပေါ့ဒါကျွန်တော်တို့အစကတည်းကပြောပါတယ်ကျားနာပွဲမှာမြန်မာမြောက်ကိုရီးယားတိဘက်သုံးနိုင်ငံအရေးကိစ္စကိုဆန်းစစ်နှောက်ထောင်ခဲ့ကြတာဖြစ်ပေမဲ့ဒီသုံးနိုင်ငံစလုံးကတရုတ်နိုင်ငံနဲ့ဆက်ဆက်နေတာမျိုးတရုတ်ရဲ့ဒေသတွင်းဩဇာလွှမ်းမိုးမှုကမ္ဘာနိုင်ငံတွေပေါ်ဩဇာတည်ရောက်မှုစတဲ့အကြောင်းအရာတွေလည်းပါဝင်ခဲ့ပါတယ်အောက်လူတော်နိုင်ငံရေးရာကော်မတီဝင်တွေထဲမှာအမေရိကန်အစိုးရကတရုတ်အစိုးရပေါ်ချီတီရောက်ဖိအားမပေးနိုင်တဲ့ပေါ်ပြစ်တင်ဝေဖန်ပြောဆိုတာတွေလည်းရှိနေကြောင်းပါခင်ဗျာ